Peste prede, când îl timp eu picolă, în România, că sunt doamne, în mine, la viola, ai văzut, ai văzut, mă viola, că nu am, și oamnă, mă viola, mă viola. A top secret, în România, în viola. În mă rog, chiar unde te-au mai zonă, deși, că te noi, pe o să ia Virginia, ea e ciroa. ကျွန်တော်တို့ငယ်ငယ်တော့ဆိုလည်းရှိရင်ကျွန်တော်တို့ငွေပွားလာတယ်ညကျွန်တော်တို့အဖေအမေကကျွန်တော်တို့ကုသင်းခဲ့ပါတယ်เนาะဒီအောင်လုံးနဲ့ဒီလိုဒီဦးမသွားတော့ဒါဦးစားနဲ့ဒီလိုစားဦးလုံးနဲ့ဒီလိုဘုတ်เนาะအဲ့ဒီကုသွားကျောင်းသွားအမေနဲ့တုန်တင်ခဲ့တုန်တင်ခဲ့တဲ့အတွက်ကြောင့်เนาะညကကျေးဇူးတော်ကြောင့်ခုဒီမှာအမေကတုန်တင်ခဲ့တဲ့သားမီးတွေဒီ ที่อาเกเจตุโลกเนี่ยมันขันธ์5เนี่ยจ้ะไอ้นี่โหลเว้ยเจอเราดีเครียดหมดมาดิဖြစ်တယ်ကျွန်တော်တို့ဒီอะเต็นတော်ตัวได้กันน่ะเนาะငယ်ๆဘောဆိုကျွန်တော်တို့ဆန်နစ်စကူးตัวได้ဆန်နစ်စကူးဆရာဆရာမတွေကကျွန်တော်တို့ဟိုတွန်းတဲ့ねเนาะအများကြီးเจตุတင်ဖို့ကောင်းတယ်ဆန်နစ်စကူးဆရာဆရာမတွေတွန်းတဲ့ဒီခလေးဘဝမှာတွန်းတဲ့ရင်းဖြစ်တယ်ခလေးဘဝမှာတွန်းတဲ့ဟာဆိုတော့အုံနောက်တယ် ဆွေးရောခံစားရတယ်เนาะကျွန်တော်ငယ်ငယ်တော့အာဆရာအဲ့ဒါပြင်မောင်းနေပြီးတော့ဘာတင်냐တဲ့ဘာပြောညာပြောလို့တို့ကောင်းမှာအခုအချိန်ကြီးကျွန်တော်ရှိတာတို့ခံစားတယ်ကျွန်တော်ဆိုလည်းဆိုရင်ဆရာဦးမြင့်ပြလင်မောင်းနေပြီးတော့စမ်းစမ်းတင်တယ်စမ်းစမ်းတင်တာเนาะဒေးဗစ်နဲ့ပေါ်လာအခုအချိန်ကြီးကျွန်တော်မျက်စိထဲမှာရုပ်ရှင်ပြနေလို့ခံစားတယ်เนาะအဲ့လိုပဲတင်းတော့တင်းတော့တိုင်းမှာ ကျွန်တော်တို့တင်းဥစရာကအရာရေးကြည့်ပါတယ်။တော့တင်းဥစရာရှိလို့လို့တယ်။တင်းဥစရာရေးကြည့်တယ်။ကျွန်တော်တို့တရားကြောင်းကိုကျွန်တော်တို့စခဲ့လာဆိုတဲ့ဆက်အာဂေါ်ဂျော့စ်ကန်ရှနာရဲ့ရှမ်းလိုကဘာလို့ပြီးတော့เนาะဟိုဥစ္စာများရဲ့အမျိုးသမီးတွေတွေပါတယ်เนาะ။တို့ဒီကောင်းကောင်းထိန်းကြောင်းရတယ်ဆိုတာဘယ်လိုထိန်းကြောင်းလဲဆိုတာတင်းဥစရာများကြီး ပြားတစ်ခေတော့တော့မမှန်ကန်ကန်နဲ့လိုက်နိုင်အောင်တို့တို့တွင်တွင်ပြီးခဲ့အဲ့ဒီတော့ဘာမှဆိုရင်ဆရာကြီးတွေ့လိုက်သူစီးပြီးတော့ဆက်လက်တွင်တွင်ခဲ့တယ်เนาะတော့ဆရာလိုက်ချက်ဘာအချိန်မှလည်းဆရာလိုက်ချက်ဒီမမှန်ကန်ကန်ကျွန်တော်တို့လိုက်ရှောက်နိုင်အောင်ကျွန်တော်တို့တွင်တွင်ခဲ့အဲ့ဒီတွင်တွင်ချက်ကလည်းအရေးကြီးတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီနေ့ဒီအချိန်မှာဒီ DRG Dangerous Religious Group no? Any question is she no? Crypto di piyamko bau to be yodware Jesus said I am the way to us no? I said I am the way to be yodware yodware no? Crypto piyadi ဒီမြေကြီးကိုစဉ်းတဲ့ကြွားလာပြီးတော့လုံဆောင်သွားချက်ဒီမအောင်မြင်လို့သူတို့ကထားပြီးတော့ဘုဒ္ဓမြတ်ပါတယ်သူကြွေးကြော်နေတဲ့လူတွေရှိတယ်เนาะအများကြီးပြောရမယ်ဆိုရင်တော့ကျွန်တော်ဟိုခါနိုင်မှာမဟုတ်အဲ့ဒီလိုကျွန်တော်ရင်တစ်ခါကြောင်းရောင်းတယ်ကျွန်တော်ပြောဘူးရပါတယ်เนาะမဟုတ်တာဒီဆန်းမောက်တိုင်းကျွန်တော်တို့သွားမယ်သွားမယ်ဆိုပြီးတော့ဒီအသင်းတို့အသင်းသားတွေကိုကျွန်တော်တို့ ตนเตียนยะเมซาจ้างสารีเปียวทาเปียวตัวซานาโลซาวเดเนาะลาวเปตองดีตัตติโซเดเสียจีတွေဖြင့်ซาราရဲ့ສົງການແດ່ນောက်ကိုຖ້າໃຫ້ໂຊບີໄລ່ວ່າລາວຖືຍເນາະເຈົ້າລູ Reverend Jim Jones ဆိုကြည့်လိုက်တဲ့ဆက်လက်ဣစရာကြီးတွေဒီတကယ်တော်တဲ့ဆရာကြီးတွေเนาะဒါပေမဲ့လို့တချင်ကြတော့မဖြစ်သွားတယ်သူ့ဂျင်းသူတင်သားတွေကိုတတ်နိုင်တဲ့သူချုပ်เนาะဘယ်သူမှအပြစ်မထွက်အောင်เนาะကာယနာမှာတခါရင်နောက်ပြီးဆိုတော့ဘုံအစိတ်ပေးပြီးတော့တတ်သူ့ကိုယ်သူလည်းတတ်တယ်เนาะဒီကလိုက်သွားတဲ့စနေတယ်တွေလည်းအတတ်ပါတယ်เนาะအဲ့ဒီလို religious group တွေကိုကျွန်တော်တို့မရောက်သွားဖို့အတွက်เนาะကျွန်တော်တို့ဆရာကြီးကျွန်တော်တို့တုံ့ပြန်နေတယ်เนาะ
Nobody can all the chintemine, no? Siadi can all look good. I eat counts of day up in the net. Attend to the Nanadi, here came in out of the Mamma can a nice shop now, and then to see to the minute. No, Siadro, if you like, Siadro. Like said, not rude, you know, young day like the Nadi. King me mình cho nó bao nghe đấy, nó tự lưu vậy, cái truyền sinh của cho nó có ngon tí nghe đấy, nó tự lưu thì trái ra đó, đánh lấy sau đó, xa chí đi chất về tù là của cho nó tí ạ đấy. Ê thì tôi chào lên cho anh kia chí đi lộ chí mạng đấy. Nào lên cho nó lúc, ê thì lưu về, thì á tự kia nào đó bụng, mà mang cân ngăn tí tí chân chân này, lấy sau đấy, xa chí đi nào bụng, cho nó lúc, xem nhé, lấy cha bà lúc, tôi đi nhà mà, ကျွန်တော်တို့တိုက်တွန်းလို့ပါတယ်เนาะဆရာကြီးတွေလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ကျမ်းသာเนาะတရားဟောပြောချက်တည်တည်ငြိမ်ငြိမ်မှန်မှန်ကန်ကန်နဲ့အမြဲတည်းစီတွန်းတည်နေတဲ့ဆရာကြီးတွေကိုဒီနေ့အနေနဲ့ကျွန်တော်ပြုချေချေကြောင်းကျွန်တော်ပြောကြားလို့ပါတယ်ဆရာကြီးတွေကိုအမြဲချီးမွမ်းပါတယ်